အားလုံးပဲမင်္ဂလာပါ fan ကစကားမျိုးဆိုပါလေကိုရရောလေးထိုးပြမှာဖြစ်ပါတယ်ကောင်းလေးထိုးမှုအတွက်အရင်ဆုံး magic queen လေးလုပ်ပါမယ် magic queen လေးထဲမှာ title 6ခုထိုးပါမယ်ရှင်အဲ့ဆိုရင်နောက်တန်းမှာကျတော့တိုင်တိုးနှစ်ခါတိုင်ပွားတစ်ခါအဲ့လိုမျိုးထိုးရမှာပါစုံနဲ့ထိထိုးရမယ်စုံနဲ့ထိဆိုရင်တော့ချူချူဆူဆူပေါင်း6ခါရှိပါမယ်နော
တန်လေးဆုံးပါရင်ချိန်လေးဖြုတ်ပါမယ်ဖြုတ်ပြီးလို့ရှိရင်တော့နောက်တစ်တန်းအတွက်တိုင်တို၃ကတိုင်ပွားတစ်ခါထိုးသွားမှာဖြစ်ပါတယ်ချိန်လေးပြတ်မှတ်ထားလိုက်ပါမယ်အလိုမျိုးအမှတ်ချိန်လေးဆုံးတဲ့အထိကိုထိုးရမယ်နော်တိုင်တို၃ကတိုင်ပွားတစ်ခါဖြစ်ပါတယ်နာဒန်အတွက်ကကြတော့တိုင်တို၄ကတိုင်ပွားတစ်ခါအဲ့လိုမျိုးဆုံးထိတစ်ထိထိုးရမယ်နော်တိုင်တို၄ကထိုးတိုင်ပွားတစ်ခါထိုးတိုင်တို၄ကထိုးတိုင်ပွားတစ်ခါထိုးနောက်တရမ်းမှာကြတော့တိုင်တို၅တိုင်တိုင်ပွားတိုင်အဲ့လိုမျိုးထိုးရမယ်
တိုင်တို့၆တိုင်တိုင်ဘွားတိုင်ကိုဒီတန်းမှာထိုးသွားရမှာဖြစ်ပါတယ်ဒီမှာချက်ချက်ထိထိုးရမှာပဲအဲဆိုရင်အခုကြောက်ရှိရင်10တိုင်းပေါ့နော်10တန်း10တန်းကို48တိုင်တူထိုးရမှာပါတိုင်တူ48တိုင်တူကို10တန်းထိုးပြီးဆိုလို့ရှိရင်တော့အဲ10တန်းနောက်တတန်းကိုကြာတော့6တိုင်တူ6ခါတောင်လျှောက်တစ်ခါအဲ့လိုမျိုးကိုအတန်းဆုံးနဲ့ထိထိုးရမှာပါတိုင်တို6ခါတိုင်လျှော့တစ်ခါထိုးသွားမှာဖြစ်ပါရဲ့ရှင်မန်စလီဖြစ်နိုင်မယ်မန်စလီဖြစ်ပြီဆိုလို့ရှိရင်တော့နောက်တစ်တန်းအောင်ကြတော့ဘယ်လိုထုံးမလဲဆိုလို့ရှိရင်တိုင်တို့5ကတိုင်ရှော့တစ်ခါကို
အလန်းဆုံးနဲ့ထိထိုးသွားမှာဖြစ်ပါရဲ့ရှင်တန်တိုး၅က36တခါကိုစုစုပေါင်းတန်းနဲ့မှအဲ့လိုမျိုးက6ခါထိုးသွားမှာဖြစ်ပါတယ်အဲ့ဒီရမ်းမှာကြတော့တိုင်တိုလေးကတိုင်ရှော့တစ်ခါထိုးပါပါမယ်။ဒီရမ်းထိုးပြီးလို့ရှိရင်တော့ဆီလီကွန်ထည့်ပါတော့မယ်နော်။စီလီကွန်ထည့်ပါမယ်နော်အခုစီလီကွန်လေးထည့်မယ်ထည့်မယ်ပေါင်ပေါင်ပျော်လေးပြန်ထည့်လိုက်မယ်ซิลิโคนแท้ไปแล้วရှင်เนาะนอกตะดันเปลี่ยนทุ่มเนาะไอ้นอกตะดันมาจ้ะတော့ไทโต3กาไทช็อตตะคาโทตัวมาဖြစ်ပါတယ်ရှင်
โอเคအခုဆိုလို့ရှိရင်အရောက်ခေါင်းလေးရဲ့နောက်ဆုံးတန်းလေးထိုးပါမယ်နောက်ဆုံးတက်မှာဆိုရင်တော့တိုင်တိုးနှစ်ခါတိုင်ရှော့တစ်ခါထိုးရမှာဖြစ်ပါတယ်အတန်းဆုံးနဲ့ထိထိုးရပါမယ်ရှင်အတန်းဆုံးနဲ့ခါစားလို့ရှိရင်တော့ရှက်ကော်လေးထိုးပြရမှာပါနော်အတန်းလေးဆုံးသွားတဲ့အတွက်ရှက်ကော်လေးထိုးလိုက်မယ်နော်ထိုးပြီးတော့ကျိုးစာကိုဖြတ်လိုက်ပါမယ်ကျိုးစာကိုပြီးလို့ရှိရင်အယုတ်ခဏကုန်တဲ့အတွက်ချိန်မှဖြစ်တဲ့အတွက်ရှေ့ရှေ့လေးဖြတ်လိုက်မယ်နော်တိုးနေလို့ရှိရင်ချီရဲ့နေရာမှာအခက်အခဲဖြစ်သွားမှာဆိုလိုပါချီလေးထိုးပါတော့မယ်ဆရာလေးထုတ်မယ်ဆိုရင်ပထမဦးဆိုတာမက်ဆစ်ကွင်းလုံးလိုက်မယ်ဒီမက်ဆစ်ကွင်းကတော့တိုင်တုံ၅ခုနဲ့လုံးမှာဖြစ်ပါတယ်ပြီးလို့ရှိရှိလို့ရှိရင်တော့တိုင်ပွား၅ကထိုးပါမယ်တိုင်ပွားစားရတဲ့နေရာလေးကိုမှတ်ချက်လေးနဲ့မှတ်ထားမယ်နော်ကိုဆိုရင်တိုင်ပွား၅ခုပြီးပြီဆိုတဲ့အတွက်နောက်တစ်တန်းမှာကြတော့တိုင်တိုးတစ်ခါတိုင်ပွားတစ်ခါအဲ့လိုမျိုးကိုအတန်းလေးဆုံးတစ်ထိထိုးရမယ်ဒီအဲ့အတန်းမှာဆိုလို့ရှိရင်နောက်ဆက်စုပေါင်း၅ခါရှိပါပဲเนาะတိုင်တိုးတစ်ခါတိုင်ပွားတစ်ခါ
ပြီးပြီးဆုံးသွားပြီတိုင်တို36တိုင်ကို10တန်းဆုံးသွားပြီ10တန်းထိပြီးပြီဆိုလို့ရှိရင်เนาะနောက်တစ်တန်းမှာကြတော့တိုင်တို16တိုင်တိုင်ရှော့တတိုင်အဲ့လိုမျိုးကိုဒီအရောက်လေးဆုံးတဲ့အထိထိုးရမယ်ဒီတန်းမှာဆိုလို့ရှိရင်တော့စုစုပေါင်းနှစ်ခါထိုးရမှာပေါ့เนาะတန်းထဲမှာပဲအဲ့လိုမျိုးတိုင်တို16တိုင်တိုင်ရှော့တစ်ခါအခုဒီနောက်ဇန်မှာဆိုလို့ရှိရင်တော့တိုင်တိုး15တိုင်တိုင်ရှော့တတိုင်ရဲ့လိုထိုးရမှာဖြစ်ပါတယ်ဆုံးတဲ့အထိเออคือเนาะตะนั้นมาဆိုလို့ရှိရင်เนาะတိုင်โจ14တိုင်တိုင်ช็อตတတိုင်အဲ့လိုမျိုးကိုဒီအတန်းလေးပြီးဆုံးသွားရင်ထိထိုးပါမယ်ခုဒီတန်းမှာကြတော့တိုင်တို73တိုင်တိုင်ရှော့တတိုင်အဲ့လိုမျိုးထိုးရမယ်ဒီတန်းပြည့်ထိထိုးရမယ်ဒီတန်းပြည့်ထိဆိုရင်တော့အဲ့လိုမျိုးကိုနှစ်ခါထိုးရမှာပါတိုင်တို73တိုင်တိုင်ရှော့တတိုင်ဖြစ်ပါတယ်
another ram ma ja raw tain do san jan tain sha ta tain go pya thi thoe ba me di ran da dan pya thi thoe ba chi ba de โอเคဒီ drum မှာလဲ time to set the time time short the time ကိုဒီ time ပြည့်ထိထိုးပါမယ်ကိုဒီအတန်းပြီးပြီဆိုရှင်တော့တိုင်ဒိုးဆယ်တိုင်းတိုင်ချော့တိုင်ကိုထိုးရပါမယ်ဒီတိုင်းနဲ့မှာထိုးတာတိုင်ဒိုးလေးတွေတစ်ခုတစ်ခုစီရောပါသိထားမိမယ်ထင်ပါတယ်เนาะโอเคခုနကတိုင်ဒိုးဆယ်တိုင်းနဲ့တိုင်ချော့တိုင်ထိုးပါတယ်အဆိုရင်ဒီတက်မှာကြတော့တိုင်ဒိုးကိုဒန်နဲ့တိုင်ရှော့တဒန်ကိုထိုးမှာဖြစ်ပါတယ ထိုးပြီဆိုတော့နောက်ဆုံးတန်းထိုးပဲကျန်တော့မထိုးခင်ဆီလီကွန်လေးထည့်မယ်နော်ထည့်မယ်ထည့်ပါမယ်ဆီလီကွန်လေးဆိုရင်နောက်ဆုံးတန်းထိုးမယ်နော်နောက်ဆုံးတန်းထိုးမယ်ဆိုရင်နောက်ဆုံးတန်းကျတော့တိုင်ဒိုးရှစ်တိုင်တန်ရှော့တိုင်ထိုးမှာပါအဲဆိုရင်စုစုပေါင်း18ရှိပါမယ်เนาะဒါလေးအကုန်ပြီးရမယ်ဆိုလို့ရှိရင်ခေါင်းမှာလဲကျန်တာ18ခုကျန်တယ်ဒီကလည်း18ခုဆိုတော့ဆက်ဖို့ရကွတီပဲเนาะခဏကော်လေးပြီးပြီဆိုတော့နောက်ဆုံးရှက်ကော်လေးထိုးမယ်နော်ရှက်ကော်လေးထိုးလိုက်ပြီးတော့ကြိုးစားလေးကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ခဏကော်လေးထည့်ကိုပြန်ထည့်တင်ထားမှာမယ်နော်ခေါင်းနဲ့ဆက်မယ်ဆိုပါလေ
ုကမောင်လေးလက်လေးလုံမယ်နော်လက်လေးလုံမယ်ဆိုရင်ပထမဦးစွာ magic green ကိုတိုင်တိုး5ခုနဲ့လုပ်လိုက်ပါမယ်မချစ်ခင်တန်းသူ၅ခုပြီးပြီဆိုလို့ရှိရင်တော့တိုင်ပွား၅ခုထိုးပါမယ်နော်အဲဆိုရင်အခုပြီးပြီပေါ့နော်အဲဆိုရင်တိုင်တိုးစိတ်တိုင်းကို16ဒန်းထိုးရမယ်နော်16ဒန်းထိုးမှာဖြစ်ပါတယ်ကိုလူချင်းတော့ထိုးရပါတော့ကိုကပိုလက်ကိုပိုကြီးချင်တယ်ဆိုရင်တော့ပိုထိုးပြီးတော့လက်ကိုနည်းနည်းလေးသေးချင်တယ်ဆိုရင်တော့ short ထိုးပေါ့နော်အတန်းစီလီကွန်လက်စီလီကွန်ကိုထည့်တဲ့ခါကျရင်လက်ကိုအပေါ်အထိအရင်အပြည့်မထည့်ရင်တော့လက်ထိပ်ဖြားလေးမှာနည်းနည်းလေးတော့ခြံဖြားပေးပါကကလေးလက်ကိုကကလေးဖြစ်ချင်တယ်ဆိုရင်တော့အဆုံးအထိအပြည့်ထည့်လို့ရပါတယ်လာကြကြလေးဆိုလို့ရှိရင်တော့အဆုံးထိမထဲပါနဲ့နော်ကိုဒီထိပ်ပိုင်းလေးမှာနည်းနည်းလေးချန်ထားခဲ့ပြီးတော့ဆီလီကွန်မထဲအောင်နော်ပြီးလို့ရှိရင်အဲ့ဒီထိပ်ကိုဘက်ဒီဘက်ဒီလိုမျိုးပုံမျိုးလေးနဲ့ဆက်လိုက်ပါမယ်တိုင်တိုလေးထိုးပြီးတော့လက်ပိတ်လေးဖြစ်သွားအောင်ပေါ့နော်ပြတော့ရှင်တော့လက်ကိုဖြည်းဖြည်းလေးဖြတ်မယ်နော်ဘာဆိုတော့သူလည်းတွဲခန္ဓာကိုယ်တွဲချင်မှဆိုတော့ဖြည်းဖြည်းလေးဖြတ်ဖို့လိုပါမယ်အဆိုရင်လက်ကိုဒီလိုပုံမျိုးတစ်ခုလောက်ရပါမယ်နော်ရုံရွက်လေးလောက်ပါမယ်ဒါဆိုရင်ကွင်းရှင်မက်ဇစ်ကွင်းကိုတိုင်တို6ခုနဲ့လောက်လိုက်ပါမယ်မက်ဇစ်ကွင်းထဲမှာတိုင်တို6ခါထုတ်ပြီးလောက်ပါနော်ပြည့်စုံလို့ရှိရင်တော့နောက်တစ်တန်းမှကြတော့တိုင်တူတတိုင်းတိုင်ဝါတတိုင်းကိုဒီအတန်းလေးဆောင်ရွက်အထိထိုးရပါမယ်နောက်ဆုံးကိုကြတော့တိုင်တိုးနှစ်တိုင်းတိုင်တိုးနှစ်တိုင်းတိုင်ပွားတစ်တိုင်းကိုဆုံးတဲ့အထိဒီအတန်းဆုံးတဲ့အထိထိုးပါအောင်မယ်
ဒီကျန်းကိုကြတော့တိုင်တို့သုံးတိုင်တိုင်ပွားတတိုင်ဒီအကြမ်းလေးဆုံးတဲ့အထိထိုးပါမယ်ဒီအကြမ်းလေးဆုံးမပြီဆိုရင်တော့အတန်းဆန်အန်စေတန်းပေါ့နော်စေတန်းကိုတိုင်တို15တိုင်းထိုးပါမယ်နော်တန်းမှာတိုင်တို15တိုင်းနဲ့အတန်းစေတန်းထိုးရပါမယ်အတန်းစေတန်းထိုးပြီဆိုလို့ရှိရင်တော့ချက်ကော်လေးထိုးလိုက်ပါမယ်ချက်ကော်လေးထိုးပြီးဆိုရှင်တော့ကျိုးစာလေးကိုရှေ့ရှေ့လေးလုပ်ပြီးဖြတ်လိုက်ပါမယ်။ကျိုးစာတုန်နေရဲ့နော်။ကျိုးစာရှေ့လေးလုပ်လိုက်မယ်။ Okay ဖြတ်လိုက်ပါမယ်။အဲဆိုရင်ခြေသိမ်းနဲ့အက်အထည်ကိုကျိုးစာလေးကိုထည့်လိုက်ပြီးတော့လုပ်ပါမယ်။အဲလေးကိုထည့်ပြီးတော့လုပ်ရဲဆိုရင်ဟိုဘက်ထိတ်ထည့်ကိုကျိုးစာထည့်ပါမယ်နော်။ဘဝတည်းလေးထဲမှာနော်နှစ်ပေါက်လုံးထဲတစ်ခါထုတ်လိုက်မယ်ပေးတည်တည်ဆွဲပြီးတော့အဲဒီအလေးကြားလေးထဲတစ်ခါထုတ်လိုက်မယ်ရှုံနေရလေးရပြီပေါ့နော်အခုလိုလိုက်ပါမယ်အခုတော့အဲဒီအပိုင်းစာလေးကိုလုံးဆက်လိုက်ပါဖြစ်ပါတယ်ခေါင်းရဲ့ဆက်လေးတဲ့15တဲ့မြောက်မျိုးလုံးတက်မှာပါနော်ရှစ်ဆရာခေါင်းနဲ့ရုံလေးရတာပါပြီချင်းဒီဗီဒီယိုလေးကျင်းသက်ပါက channel လေးကို subscribe လုပ်ဖို့လည်းမေ့ပါနဲ့နော် like လည်းပေးခဲ့ပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်